ခေရင်ဆုံးရက်တန်ငယ်ယူလိုက်မယ်။ဒီကနေမှလေကားရဲ့အကျင်နဲ့အနှင်းပြနဲ့စားပြီးတော့ဆွဲပေးမယ်။နောက်တစ်ခုက brush ဘူးတင်ပေးမယ်။ဆက်လက်မှတ်မယ် make component ဖွဲ့ပေးမယ် create ကိုနှိပ်ပေးမယ်။နောက် move command ကိုယူမယ် copy ပွားပေးမယ်။ထွဲ h enter right click အတိတ်ကိုရွေးမယ်အောက်ခြေ line ကိုဆက်လက်မှတ်မယ် move command ကိုယူမယ်အောက်ကနေမှအောက်ဆုံး step ကိုသွားပြီးတော့ end point မှာထောက်ပေးမယ်ဆက်လက်မှတ်မယ် right click mesh unit ကိုရွေးပေးမယ် right click အတိတ် component line brush tool ဆက်လက် right click export erase okay ဆက်လက်မှတ်မယ် move command copy sit under 7 under ခုနလက်မှသွားပြီးမယ် line စံသားနေမှာ line ဆွဲပြီးမယ် copy ယူသွားမယ်တွဲ h under ဒီဘက် line ကိုဖြတ်ပြီးမယ်ဒီ line ကိုဖြတ်ပြီးမယ်ဆက်လက်မှတ်မယ် right click make group rectangle (2.s) ဆက်လက်မှတ် entry info segment 24 move ဆက်လက် GHS power bar extrude line blue exit line 6 ပေးဆက်လက် make group line line ကိုမှဆက်လက်မှတ် okay h ကိုတစ်ချက်ပြန်ပြီးတော့ဆွဲကြည့်ရအောင် 2.s ဆက်လက်မှတ် entry info segment ကို smooth ဖြစ်အောင်လို့24ထားလိုက်မယ်နောက် move command ယူမယ်ဒီကောင်ကနေမှgreen စေတိုင်းဆွဲသွားပေးမယ်။နောက်ဆက်လက်မှတ်မယ်။ GHS power ဘာမှရှိရဲ့ extract line ကိုယူပြီးတော့ဒီ line ကိုထူတင်ပေးမယ်။ blue exit ဖြစ်ရမယ်။ right click make group line အဲ့တော့ line command select right click make group ဒီတော့ငူလုံးပြန်ပြီးတော့ group ဖွဲ့ပေးမယ်။အခု select မှတ်မယ် make group ဖွဲ့မယ်။တောင်းငူလုံးပြန်ပြီးတော့ group ဖွဲ့လိုက်မယ်။ okay ဒီကောင်ရှိရဲ့ rectangle downlight ကတစ်ခု arc ကတစ်ခုဒီ line ကတစ်ခုအဲတောင်းငူလုံး group ဖွဲ့မယ်ပြီးတော့ရင်တော့ select ပေးမယ်။ okay အဲ့တော့ဒါကို select ပေးပေးမယ်။နောက်တစ်ခုကတော့ extension နဲ့သွားမယ်။Florify ကိုရွေးပေးမယ် Florify ကိုတစ်ချက်နှိပ်ပေးမယ်ဒါဆိုလို့ရှင်တစ်ချက်ပြန်ပြီးတော့ကြည့်ကြည့်ရအောင်ဒီလိုမျိုး cat shape လေးရသွားပြီโอเคရမှာเนาะဆိုတော့နောက်ထပ်တစ်ဆင့်အနေနဲ့ဆိုလို့ရှင်တော့သူ့ကို select မှတ်မယ် right click edit component ဒီအောက်ခြေ line တွေကို copy ကိုပေးမယ်
အဲ့တော့ဒီ line တွေကိုကိုပြီးတော့အပေါ်မှာရှိရဲ့ဒီ Henry ကိုထည့်ပေးမှာအဲ့တော့ဒီ line တွေကို copy ကိုသွားပေးမယ်line นี่ก่อนเนาะ copy กูตั๋วไปมั้ยโอเค copy กูพี่ตั๋วไปဆိုတော့ရှင်เนาะဒီ line ကိုအပေါ်ကိုမှုနဲ့ရွှေ့ပေးမယ်အမနာမှုယူမယ်ဒီကောင်ကနေမှအပေါ်ကိုရွှေ့ပေးမယ် copy กูပြီးတော့ရွှေ့ပေးမယ်အပေါ်ဘက်ကိုโอเคအဲ့တော့3ပေး꿰သွားလိုက်မယ်အမနာ3ပေး꿰သွားမယ်ပြီးတော့ထပ်ပြီးတော့အပေါ်ကို3လက်မှတွားပေးမယ်အဲ့တော့ဒီတိုင်းရသွားမယ်အဲ့တော့ဒီ line ကိုဆက်လက်မှတ်ပေးမယ်ဆက်လက်မှတ်ပြီးတော့နောက်ထပ် flat တို့ join brush blue ဆိုတဲ့ comment လေးကိုတောင်းကြည့်မယ် plugin ကိုတောင်းမယ် join brush blue ကိုယူပေးမယ်အဲ့တော့ join brush blue ကိုမတောင်းခင်မှာဒီကောင်ကိုသူတင်ပေးမယ်ပြန်ပြီးတော့ဆက်လက်မှတ်ပေးမယ်CSS power bar မှာရှိရဲ့ extra line ဆိုတာ extra line ဆိုတာလေးကိုယူပေးမယ်ဒီ line ကနေမှအောက်ကိုသွားပေးမယ်โอเคရမနော်အဲ့တော့ဒီကောင်ကိုနည်းနည်းပြန်ပြီးတော့ select map ပေးမယ်နောက် extra lineအကူရရှင်ပြပေးမယ်โอเคရမနော်အဲ့တော့ဒီကောင်ကိုဆက်လက်မှတ်မယ်သူ့ make group ဖွဲ့လိုက်မယ်โอเคနောက်ထပ်တစ်ခုကတော့ဒီမှာဆွဲထားတဲ့တစ်ခုရှိရဲ့သူ့ကိုဆက်လက်မှတ်မယ်သူ့ကိုလည်းအဲ့တိုင်းမယ် extra line ကိုယူပေးမယ်အောက်ကိုသူ့တင်ပေးမယ်အဲ့တော့ဒီအပေါ်ကတ်ကိုဆက်လက်မှတ်မယ် make group ဖွဲ့မယ်အောက်ဘက်ကတ်ကိုဆက်လက်မှတ်မယ် join brush group ကိုယူပေးမယ်အန်ဒါဆက်လက်မှတ်မယ် join brush group အန်ဒါ okay အဲ့တော့ဒါကို copy ကိုပေးမယ်ပြန်ပြီးတော့TV ရဲ့คลาสโอเคနောက်ထပ်တစ်ခုဆက်ပြီးတော့ကြာကြည့်ရအောင်โอเคနောက်ထပ်တစ်ခုကတော့ဒီမှာပတ်တန်ငယ်တစ်ခုဆွဲလိုက်မယ်အဲ့တော့ဆက်လက်မှတ်မယ်သူ့ကို rotate လှည့်ပေးမယ် right click make group ကောင်းလေးကိုရှေ့လေးနည်းနည်းပြန်ပြီးတော့ဆုပ်ပေးမယ်နောက်ခု brush blue ယူမယ် offset မှုကမှတ် material ရဲ့ကပ်ပေးမယ်
Okay, era brush book. Now offset mood. Okay, right click. Selamat bermain. Kau apa? Copy ku bermain. Okay, tadi aku orang pi tu habis solution lah. Asyik malu kan? Hai, lo kira kau pihak kami ada ahai oh. Ada tu bapa lo tengah kurus webi me. Selamat me. Make group ada group brush pun. Okay, ada tu apa? Copy kubi me. Tua H anda. Select right click, export right click, make group. Ada extension Florify. Kita solusi di ni alih mawa tapi yo jatuh lagi. Make group. Okay, ada wow le, kalau aku cebi me.
right click hide make group तो ग्लास मटेरियल छेबे में अटे आहाई और सद देने तो अभी मैं रहा सनलाइट अट्रिक फिर पारामीटर और को का सेट इन है तभी मैं सेशन दे हूँ भी मैं ओके नाउ सिंबल पे टीवी है Okay, now Rana Chadia. सदन है तो अभी मैं रना फ्रेंडली तो छह पॉइंट लाइन में अरे दिखाओ लाइन तो छह प्यान भी यो पॉइंट लाइन में Okay, now
တို့သိလဲပေးမယ်။